အားလုံးပဲမင်္ဂလာပါခင်ဗျာဒီတင်ဆက်ပေးချင်တဲ့ဇာလန်လေးကတော့ကပီယာမင်းလူဆိုတဲ့ဇာကားလေးပဲဖြစ်ပါတယ်ဇာလန်စာဦးမင်းလူတို့စောစောစီစီသူများမင်္ဂလာဆောင်ဝင်လာပြီးဖိုက်တာလာလို့တော့သူတို့သမီးကသူသိတ်ချရတဲ့ဦးလက်လက်ကြီးသူတို့သားကကြောင်းဆရာကျော်ခန့်သူကျော်ခန့်သူကအဲတုန်းကငချိုလေးပဲရှိသေးတယ်ဦးမင်းလူကအတော့ဖြဲတော့မချောက်ဖို့မစားလဲဘာမှဖြစ်ဘူးသေမာတော့ကြောက်တယ်ဆိုပြီးပြေရောပြေတော့ဦးလက်လက်ကြီးကလည်းသူမင်္ဂလာပွဲကိုဖျက်ဆီးလို့ဆိုပြီးမင်းလူကိုပါတီမင်းလူကိုပါတီတော့သူတို့ဘက်ကပြန်တီးမယ်လို့တော့မင်းလူကမရဘူးသူချစ်တဲ့ဦးလက်လက်ကြီးကိုသူကိုယ်တိုင်တော့မထီတာထီတဲ့လူအကုန်သတ်မှာဆိုတော့အကုန်လှနေတာပြီးတော့တကြီးပါခေါ်ဦးလက်လက်ကြီးနောက်ထပ်မင်္ဂလာဆောင်တာရွာကထွက်ပြေးတာဆိုတကြီးအသေးပဲဆိုပြီးချင်းချောက်သွားပြန်ရောအဲ့တော့တကြီးနဲ့ဦးနိုင်ဝင်လည်းစိတ်တွေညစ်ပြီးဘာတွေလုပ်ရမှမသိတော့ဘူးအရင်တော့ကမင်းလူကကပ်ပြီးရအရန်အေးတာအခုမှဒီလိုဖြစ်သွားတာဆိုပြီးရန်ကုန်ကပြောင်းလာတဲ့ဦးနိုင်ဝင်ကိုမင်းလူအကြောင်းပြောပြတာမင်းလူကအရင်တော့ကတော်တော်အေးငငယ်တွေကဖုံးเจ้ามาหนีบีอะกูแลกัปปิยะลุชินโลตู้อภัยโหขวนตองเนาะตู้อภัยแลตู้ตาผิดฉินเนี่ยไทขวนไปไล่ได้อะราตะจีก็แลเบ้มายောက်นี่รอบาลุขวนปิ้วไล่ตาแลสรงงเนโกบลูเรเตเรพยามาต้าสุปันมีมวยล่ะดามวยล่ะรอแลบลูนักขัดบาลุตู้ละโกต้วยซ้องขันลงไม่อยากบุต้วยซ้องนาเนอะซ้องซ้องที่ไม้มาสรงอะโลมาผิดอ๋อพုံးเจ้ามาไปท่าราสรงมาตะจีแลตบ้อปอกตัวเด้อะโลเนเมนลูแลพုံးๆเพ้มาหนีบีจองเยเวียวิสะฤลุไลတရားထိုင်လိုက်ပရိစိတ်လိုက်နဲ့အေးချမ်းချရှိနေတော့အတန်တန်ချလို့ပြေးကြည့်လိုက်တော့ငချောက်တဖို့ဖြစ်နေတာပြီးတော့ငချောက်ဖို့လေးကလည်းလုံးလုံးတော့တော့ဆိုတော့ငနေလေစိတ်ဝင်စားပြီးဆင်းကြည့်တာငနေမှာကခြေခောက်လဲနေလို့အရာသူ့ကိုထူပေးပါဆိုတာနဲ့အတွေ့အကြုံရှိတဲ့မင်းလူလည်းငနေမှာကိုမကင်ရဲ့ကင်ရဲ့နဲ့ကင်ထိုးလိုက်တာအပေါ်ရောက်တော့ငနေမရတော့ဘူးပြီးတော့စော်လေးကပဲဟိုအားလုတ်ပေးပါဦးဒီအားလုတ်ပေးပါဦးဂလူတလိုလိုမြူးတလိုလိုလို့တော့ကပီယာကြီးလည်းဖိုးသွဖတ်သက်ဖြစ်ကုန်ရောဟိုမှာသူဖြစ်တာလည်းမပြောနဲ့ဦးလေးလေးကြီးကလည်းလုံးခံနေတာပဲစစ်ဆန်မီလေးတွေပြောတာပါအလိုနဲ့မင်းလူလည်းအနေကလေးကစပြီးဦးလေးလေးကြီးရဲ့လုံးချင်းတရားအောင်မှာလွင်မျောသွားပြီးသူအလားကိုမျောတယ်ဟေးအဲ့ဒါဦးလေးလေးကြီးကလည်းမျောသားမျောပေါ်မလာတော့ငနေလေဘာမှလုံးလို့ခိုင်းလို့မရတော့ဘူးသူ့အဖေခိုင်းတာတော့အတင်းညင်းနေလို့မရမကခိုင်းမှရွာရဲသွားပြီးပြန်လာတော့ဖဏလေးထွေတာနဲ့ငနေလေးဝမ်းသာပြီးအသုံးပြေးတတ်သွားတော့ဟိုမှာလုံးခံနေပြန်တာပဲနောက်ကစစ်ပင်ပြောတာပါဖတ်တလိုက်လို့ကတော့အလိုနဲ့သူလဲဝမ်းသာငါလဲရွှင်ပြုံးနေနှစ်ယောက်သားရင်းနှီးတယ်လို့မြုံနံတယ်တို့ဖြစ်ပြီးဦးလဲလဲကြီးကမြို့သူဆိုတော့သူကရဲတယ်မင်းလူကိုသူပဲဥဆောင်ပြီးဘာဖြစ်တယ်ညာဖြစ်တယ်လို့တော့ငွားလဲတစားဆင်ပြီးရှောက်ပတ်တာဘလောက်မှတော့မကြဘူးဦးလဲလဲကြီးကဂျိုးမှုပိုင်လုံးတွေအသုံးလို့တော့ကပီယာလဲဘာသားနဲ့ထူထားမလို့ချစ်တယ်တော့ I love you တွေဖြစ်ကုန်ရောအလိုနဲ့မင်းလူလည်းရွာမှာနေရင်မြို့သူချက်စားတီးလေးရတော့ပြောမဆုံးမောမဆုံးနေဖြစ်ပြီးငနေကစော်လေးကိုအယမ်းချက်တာသူ့အဖေကလည်းမသိတော့ပါဘူးဆိုပြီးသူသားအကြောင်းတီးလို့တားပေမဲ့ငနေကမရတော့ဘူးတန်တရားလည်းကြွ့ချင်ကြွ့မကြွ့ချင်နေဦးလေးလေးကြီးမဦးလက်ကြီးပဲဆိုပြီးချစ်မဝဖြစ်နေတာအလိုချစ်မဝဖြစ်နေရင်ကမှကိုကိုတီးတော့အင်းရှေရောက်တော့ငနေမကပန်းခူးချင်တယ်လို့တာမင်းလူလည်းကိုကိုတီးအကြောင်းတီးလို့မခူးဖို့ပြောပေမဲ့ဇော့တွေလို့တော့ကိုကိုတီးနဲ့တွေ့တော့တွေ့တော့ကိုကိုတီးကလည်းကိုဒီဆိုတဲ့အတိုင်းငချောက်ဖို့မြင်မရဘူးအသုံးဆွဲတာတော်သေးတယ်တကြီးထွက်လာလို့အဲ့ဒါနဲ့တကြီးလဲသူ့သားကိုအလုပ်လုပ်တာမကြိုက်ဘူးဘာလို့ဆွဲလာရန်လားလောက်တာလဲဆိုတော့ငနေကဖြောင်းလင်ရောသူကမဆွဲပါဘူးမယုံရင်မင်းလူကိုမေးကြည့်စတော့မင်းလူကလည်းကြောက်ပြီးမဆွဲပါဘူးလို့လည်းတော့ဦးလဲကြီးလဲအသုံးဆိတ်ဆိုးသွားရောသူချက်ရတဲ့သူကအလောက်တရေဘောကြောင့်ရင်သူကိုဘလို့ကာဝယ်နိုင်မှာလဲဆိုပြီးပြတ်တယ်လို့မဆက်ဖူးလို့လုပ်ပြီးလစ်သွားရောအဲ့တော့ငနေလဲအသေးကွဲတဲ့ယောဂါလွယ်လွယ်နဲ့လည်းမဖြောင်းနိုင်နေဖြစ်ပြီးခဲတော်မသေးတော့ငချောက်ဖို့တီးဆိုပြီးကိုကိုဒီတို့အဖွဲကိုတုံးနဲ့လာတီးတာကိုကိုဒီတို့ဖွဲကလည်းငနေကိုငချိုလေးဆိုပြီးပြန်ပြင်းတော့ဒီကြမယ်ကောင်းကောင်းလေးဖြစ်ပြီးငနေတွေမှောက်သွားရောမှောက်သွားတော့သူတို့ရံပွဲကိုကြည့်နေတယ်ဦးလေးလေးကြည့်လေသူ့နားရောက်လာပြီသူကအဲ့လိုတီးမှကြိုက်တာဆိုပြီးပြန်ဆင်ပြေးသွားရောဟိုမှာစော်လေးတွေကအတီးချမှကြိုက်တာအလိုနဲ့တီးချကြိုက်တီးတွေဖြစ်ပြီးသူတို့လည်းထုံးစံတိုင်းဘွားထိတ်မှအရန်ချစ်တယ်တို့ပြဲကုန်ပြီလို့လာလို့တာဘလောက်မှတော့မပြဲလိုက်ရဘူးကိုကိုဒီတို့ဖွဲကဓာတ်တွေနဲ့ရောက်ချလာတော့ငနေကလည်းသူ့စော်ကတီးမှကြိုက်တာဆိုတော့ဓာသမားတွေကိုတော့နဲ့ပြန်တီးတာဟိုမှာငချောင်းမုန်းနဲ့တွေ့ရင်ဘာမှမချောက်တော့ဘူးအရာသူလဲတန်းရရဟိုငနေတွေလဲမှောက်ကုန်ပြီးကိုကိုတီးနဲ့တစ်တစ်ဆွဲတော့ငနေကခံနေရပြီအရာဦးလဲလဲချီကလည်းအားကိုရတယ်သူ့ကိုဓာပြစ်ပေးလိုက်တော့ငနေလဲအသုံးထိုးထားလိုက်တာကိုကိုတီးသေးရောကိုကိုတီးသေးတော့မှတကြီးတို့အဖွဲလဲရောက်လာပြီသူသားကိုဘသူတတ်တာလဲဆိုတော့ဦးလဲလဲချီကမင်းလူဆိုတော့ငနေလဲ what the hell
ဖြစ်ကုန်ရောပြီးတော့အချုပ်ထဲပါရောက်သွားပြီးငနေမလိုက်ချလာတော့မင်းလူလဲဝါသားမရှိသေးငနေမကသူတို့ကိုကလဲသားချေတာဆိုပြီးကိုရင်တိတ်တွေကိုပြောပြလိုက်တာသူအမကတောင်ကြီးအဲတောင်ကြီးကိုဟိုကိုတီးတာပဲတီးမယ်လို့တာတောင်ကြီးကလည်းဥလဲလဲချီလို့ပဲလုံးလုံးတုတ်တော့အဲဒါလုံးလုံးတုတ်တော့ဆိုတော့ဟိုကိုတီးလက်ကလွတ်သွားပြီးမင်းလူကိုတွေ့လို့ကိုကြီးတောင်းပေမဲ့အဲတုန်းကလည်းငနေကငချောင်းသူရှေတင်အသုံးတီးမယ်လို့ပြီးမင်းရွာသားတွေရောက်လာလို့လွတ်သွားပြီးမင်းသူအဖေဥနိုင်ဝင်ကတော့မချေနဲ့ဘူးသူပါသူတကြီးသားမကတော့တကြားသည်ဖြစ်ဖြစ်ဆိုပြီးယုံမှာတရားဆွဲမယ်လို့တာမင်းလူတတ်သိလောက်ခံလိုက်တယ်ဒါပေမဲ့အကွက်မင်းနဲ့ကိုကိုတီးတို့ကအရင်သူအဖေနဲ့အချက်ကိုင်ပြီးငနေကိုထိန်ချန်ခိုင်းလိုက်တယ်မထိန်ချန်ရင်သူအဖေကိုတတ်မှာဆိုတော့ငနေလည်းတရားယုံမှာလိမ့်ပေးလိုက်တာတောင်ကြီးလည်းနှစ်ခါနာတွေဖြစ်ပြီးအချက်ကိုအတန်းနဲ့လဲထုတ်ပေးလိုက်တယ်အဲ့တော့ဦးလဲလဲကြီးလည်းကိုကိုတီးကိုစိတ်နာတယ်လို့သူမှချက်ရောင်လုပ်တဲ့မင်းလူကိုလည်းစိတ်နာလို့သူတို့နှစ်ယောက်ကိုအဲ့လိုဝင်ဆင်ပြေးလိုက်တာအဲ့တော့မင်းလူကလည်းတရွာထဲနေပြီးဒီလောက်လုံးနဲ့နှစ်ယောက်ကိုညီမမမသိတဲ့သူကိုသူစိတ်နာတယ်သူကိုလှည့်စားခဲ့တဲ့ငချောက်ဖို့ကိုလည်းစိတ်နာပြီးဒီလောက်မှတော့မချဘူးစပင်လေးရှေးပြီးထောင်ကလွတ်ချလိုက်ရောလောလောချင်းပဲသူ့အဖေကလည်းမရှိတော့ဘူးဆိုတော့ငချောက်ဖို့ဆိုပဲအရင်သွားတာသူကိုခါခါတီးတီးဦးနိုင်ဝင်းတို့ကလည်းခါခါတီးတီးတကြီးတို့ကလည်းခါခါတီးတီးနဲ့တောက်လျှောက်တွေခါသည့်နေတော့ငနေကိုအဆုံးစွန်ဒီမိုင်အောင်တွန်းဖို့တို့ဖြစ်နေတော့အနေနဲ့တကြီးပါတမလို့လုံးနေတော့အစင်သိကျင်တော့ညချပြူတို့ဓမြအဖွဲကရောက်ချလာရောအမညချပြူတို့ကတကြီးစီစာချေတော့တကြီးတို့ကလည်းမင်းလူကိုကြောက်ချကျင်တော့သူ့မပေးခိုင်းလို့မပေးရတာဆိုပြီးလူကြီးတွေထမ်းမဲ့ဝိုင်းချော်တော့ဒေမထူးနေမထူးမင်းလူလည်းဓမြဘိုးကိုပြန်တီးပြီးတော့ချင်းနေတူတူကျွေးမယ်နိုင်တဲ့လူဆရာလို့ချေးဆိုပြီးကျွေးကြတော့မင်းလူပဲနိုင်ပြီးငနေကအော်တိုမစ်တင်ဓမြဘိုးဖြစ်သွားတာဆိုပြီးအကုန်လုံးတည်နေတဲ့ဦးနိုင်ဝင်းကိုပြန်ပြောပြနေတာဟိုမှဒီနေရာတော့တော်တော်လွယ်လွယ်အစာဆုံးပါနေတဲ့သူကိုနောက်ကျောင်းပြန်ပြောပြနေရတယ်လို့အလုံးနဲ့နောက်ကျောင်းနေပြီးပြီးလက်ရှိအကြောင်းရောက်လာတော့မင်းလူကဥလဲလက်ကြီးကိုတီးတော့မင်းသရိုသမီးဝတ်စုံလေးပါတယ်ပေးခဲ့ပြီးဂေးဆောမဲ့နေကြတော့တစ်ကလုံးတစ်ကလုံးနဲ့သရိုသမီးကိုလာခေါ်တာဥလဲကြီးလည်းဓာတ်နဲ့ထိုးပလိုက်တာအနေနဲ့ရက်ဆက်တဲ့တို့တပတ်လုံးလို့ဖြစ်ပြီးမသေးသေးဘူးတန်ရာကြီးနဲ့ဦးလဲလဲကြီးကိုခေါ်ချလာပြီ။ကျောင်းဆရာကျော်ခန်ထူးစီလာပို့တာ။ကျော်ခန်သူကကြောက်နေသေးတယ်။အဲဒါဘာမှမကြောက်ဖို့ပြောပြီးပျော်ပျော်ကြီးတီးဖို့ပြောနေတော့ကိုမကျော်ခန်သူကံကလည်းဆိုးတာ။ပလိတ်တွေရောက်လာလို့တီးကမရောက်ပြန်ဘူး။တပူးညွန့်နေဖြစ်ပြီးပြကြခကြတစ္ဆာဖောက်တယ်။ညာချဖြူနဲ့တီးကြ။ညာချဖြူလည်းသေးမင်းလူလဲတန်ရာအပြင်းထန်ရပြီ။သူနေခဲ့တဲ့ဖျားစီပြန်လာ။ဦးလဲလဲကြီးကလည်းတရင်ချတော့အသွုံလိုက်ချလာတာ။ငနေကအခြေအနေမကောင်းတော့ဘူး။အဲဒါငနေမလေးနောင်တရရပြီသူ့ကြောင့်ဖြစ်ရတာသူမှားခဲ့ပါတယ်သူလဲငနေကိုအယားချစ်တယ်ဆိုတော့မင်းလူလဲသေးရမလို့လို့မသေးရမလို့လို့ဖြစ်ရင်နောက်ဘွားချာမအသုံးတီးမဲ့ဆိုပြီးပြီးဆုံးသွားပါပြီပေးချင်တဲ့ message ကတော့လုံတိုင်းလေမကောင်းဘူးဆိုတာပါပဲဟိုမှာအားလုံးပဲချေစုတင်ပါလိမ့်ခင်ဗျာ